ဒီဗီဒီယိုမှာတော့ကျွန်တော်တို့ ACME system တွေမှာသုံးတဲ့ cooling tower တွေဒီဗီဒီယိုမှာတော့ကျွန်တော်ဒီ cooling tower တွေမှာပါတဲ့ဒီ piping connection တွေအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်။အဲ့တော့အခုကျွန်တော်ပြထားတဲ့ cooling tower ကဒီ ACME system project တွေမှာအပူကိုပြန်စွန့်ပစ်ဖို့အတွက်သုံးတဲ့ cooling tower တစ်ခုရဲ့ပုံဖြစ်ပါတယ်။တစ်ခါတလေမှာဆိုလို့ရှိရင်တော့တချို့ project တွေမှာဒီ cooling tower ကိုတခြားရည်ရွယ်ချက်တွေနဲ့အသုံးပြုလို့ရှိပါတယ်။ဥပမာဖြင့်ဒီ process cooling water system တွေလိုမျိုးမှာလည်းသုံးလို့ရှိပါတယ်။အခုဒီပုံမှာပေါ့နော်ပြထားတဲ့ cooling tower ကဒီခြေလာက condenser water cool condenser ကနေပြီးတော့water cool condenser အတွက်ဖြစ်ပါတယ်အခုဒီမှာဆိုလို့ရှိရင်ပေါ့နော်အခုကျွန်တော်တို့မြင်ရတာကအခုဒီမှာဒါ overflow pipe လို့ခေါ်ပါတယ်ဒါကတော့ဒီ schematic diagram တစ်ခုအနေနဲ့ကျွန်တော်ပြတာဖြစ်ပါတယ်အဲ့တော့ဒီမှာဒီ overflow pipe ပါမယ်ဒီအောက်ကတော့ဒါ drain pipe ဖြစ်ပါတယ်အဲ့တော့ဒီ overflow နဲ့ drain pipe ကအခုလိုမျိုးဒါဆက်ထားလို့ရပါတယ်ဒီ drain ကတော့ဒါ normally close ဖြစ်ပါတယ်ဒီဘက်ကဒီအနီရောင်လေးကတော့ဒါ equalizing pipe ဒါမှမဟုတ် balancing pipe လို့ခေါ်ပါတယ်ကျွန်တော်တို့ project တွေမှာဒီ cooling tower နှလုံးသုံးလုံးတွေဖြစ်လာတဲ့အခါမှာဒီ cooling tower ရဲ့အထဲမှာရှိတဲ့ရေရဲ့ level ကိုအတူတူထိန်းထားနိုင်မှုအတွက်ဒီ balancing pipe ဒါမှမဟုတ်ဒီ equalizing pipe ကိုတပ်ဆင်ရတာဖြစ်ပါတယ်ဒီဘက်ကတော့ဒါဒီ pipe ပေါ့နော်ဒီ color လေးကတော့ဒါဒီအစိမ်းရောင်လေးကတော့ဒါဘာလဲဆိုတော့ဒီသူကဒီ water cool condenser ကို supply လုပ်ပေးတဲ့ condenser water supply ဖြစ်ပါတယ်ဒီဘက်ကဒီ CWR ဆိုတာကတော့ဒါ condenser water return pipe ပါသူကတော့ water cool condenser ကနေအပူကိုပြန်တည်လာပြီးတော့ဗောနော်ဒီ cooling tower ကြီးကိုပြန်လာတဲ့ဒီ condenser water return pipe ဖြစ်ပါတယ်ဒီဘက်ကတော့ဒါ manual makeup pipe နဲ့ auto makeup pipe ဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် makeup water pipe ဖြစ်ပါတယ်ဒီ cooling tower ကအကြောင်းမျိုးကြောင့်ဆုံးရှုံးသွားတဲ့ရေတွေကိုပြန်ပြီးတော့ makeup လုပ်ပေးဖို့အတွက်ဒီ makeup water ကိုဗောနော်ဒီမှာကျွန်တော်တွေ့ရမှာပါအဲ့တော့သူ့မှာ manual makeup နဲ့auto make ဆိုရှိပါတယ်တခုတော့ normally close တခုတော့ normally open ပါအဲ့တော့သူ့ကိုဒီ cooling tower အထက်မှာဘယ်လိုမြင်ရမလဲဆိုလို့ရှိရင်ဒီဘက်ကတော့ဒါဒီဟာပေါ့နော်ဒီ manual make နဲ့ auto make ပုံဖြစ်ပါတယ်ဒီဘက်ကတော့ဒါဒီ manual sorry ဒီဘက်ကဒါ manual make ဖြစ်ပြီးတော့ဒီဘက်ကတော့ဒါ auto make connection ပုံဖြစ်ပါတယ်အဲ့တော့ကျွန်တော်အခုဒီမှာသုံးသွားတဲ့အထက်မှာဒီ cooling tower မှာဆိုရင်တော့သူတို့ကဒီ pipe connection ကဒီ cooling tower ရဲ့ဒီအောက်ခြေမှာမြင်ရမှာဖြစ်ပါတယ်ဒီအောက်ခြေမှာပါအဲ့တော့နောက်ပြီးတော့သူဒီ cooling tower ရဲ့ဒီ drawing မှာကြည့်မယ်ဆိုလို့ရှိရင်ပေါ့နော်အဓိက pipe တွေကိုဒီမှာသူတို့သေချာချာလေးပြထားတာဖြစ်ပါတယ်ဒီဟာကတော့ဒါ inlet pipe ပါ inlet pipe ဆိုတာဒါဘာလဲဆိုတော့ condenser ကနေပြန်လာတဲ့ water cool condenser ကနေပြန်လာတဲ့ condenser water return pipe ကဒီ inlet pipe cooling tower ကဒီ inlet pipe ကိုလာပါတယ်ဒီဘက်ကတော့ဒီ outlet pipe ကတော့ဒါဒီဟာက water cool condenser ကို supply လုပ်တဲ့ pipe တနည်းအားဖြင့်ဒါ condenser water supply pipe ဖြစ်ပါတယ်ဒါကတော့ခုနကကျွန်တော်ပြောခဲ့တဲ့ဒီ overflow pipe ဖြစ်ပါတယ်အဲ့တော့သူ့ကိုဒီမှာ drawing မှာဆိုရင်တော့အခုဒီမှာပေါ့နော်ကျွန်တော်ပြထားဒီမှာ overflow pipe ဖြစ်ပါတယ်ဒါ schematic drawing မှာအဲ့တော့နောက်ပြီးတော့သူ့ကိုခုနက drawing ကိုတော့ပြန်ကြည့်မယ်ဆိုလို့ရှိရင်ဒါတော့ဒီ cooling tower ရဲ့ဒီ drain connection drain pipe connection အတွက်ဖြစ်ပါတယ်အဲ့တော့နောက်တစ်ခုကဒီဘက်ကတော့ဒါကmanual make နဲ့ auto make ရဲ့ position ကိုပြထားတာဖြစ်ပါတယ်ဒီမှာတော့เนาะတကယ်တမ်းအခုနောက်က drawing မှာဆိုလို့ရှိရင်ဒီ equalizing pipe ရဲ့ connection ကဘယ်မှာရှိနေလဲဆိုတော့အခုဒါကတော့ဒီ cooling tower ၄အောက်ရဲ့ပုံဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် equalizing pipe ရဲ့ဒီ connection ကအခုဒီမှာ balancing pipe လို့တော့ပြထားပါတယ်ဒီနေရာမှာရှိနေတာဖြစ်ပါတယ်အဲ့တော့ခုနက pipe connection တွေကိုကျွန်တော်ဒီမှာပြန်လာကြည့်မယ်ဆိုလို့ရှိရင်ဒါက condenser water return water cool condenser ကနေပြန်လာတဲ့ဒါ condenser water return ဖြစ်ပါတယ်အဲ့တော့ဒီဘက်ကတော့ဒါ condenser water supply ဖြစ်ပါတယ်ဒီမှာဒါဒီ cyan color လေးပေါ့နော်ဒါက condenser water supply ဖြစ်ပါတယ်အဲ့ပြီးတော့ဒီဘက်ကဒီ dotted line အစိမ်းရောင် dotted line နဲ့ပြထားတာကတော့ဒါ drain pipe connection ဖြစ်ပါတယ်အဲ့ပြီးတော့ဒီဘက်ကဒီဟာကတော့ဒါကဘာလဲဆိုတော့ဒါကတော့ overflow pipe ဖြစ်ပါတယ်အဲ့ဒါပြီးတော့ဒီဘက်ကတော့ဒါကဒါ manual make နဲ့ auto make water pipe ဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ဒါကျွန်တော် cooling tower 3လုံးပေါ့နော်ဒီ project မှာသုံးထားတာအဲ့တော့ဒီမှာဆိုလို့ရှိရင်ဒီ balancing pipe ဒါမှမဟုတ်ဒီ equalizing pipe ကိုအခုဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီသူ့ရဲ့ဒီ header တွေကိုဒီ cooling tower 3လုံးကနေပြီးတော့ဗောနော်ဒီ equalizing pipe တွေအကုန်လုံးလာပြီးတော့ချိတ်ထားတွေ့ရပါလိမ့်မယ်အဲ့တော့ဒါကဒီ cooling tower 3လုံးမှာရှိနေတဲ့3ခုလုံးမှာရှိနေတဲ့ရေ level ကိုကျွန်တော်က level 2မှာထိန်းထားခြင်းတဲ့အတွက်ကြောင့်မလို့ဒီ balancing pipe ကိုဒီမှာကျွန်တော်တို့ထည့်ထားတာဖြစ်ပါတယ်
ဒီမှာလည်းထုံးစံတိုင်းပါပဲ make up water ကတော့ဒီမှာပေါ့နော်သူ connection နှစ်ခု manual make up နဲ့ auto make up ဖြစ်ပါတယ်ဒါကတော့ဒီ drain pipe ဖြစ်ပြီးတော့ဒီဘက်ကတော့ဒါ overflow pipe ဖြစ်ပါတယ်ဒီမှာကတော့ဒါ condenser water supply ဖြစ်ပြီးဒါကတော့ water ကို condenser ကို supply ပေးတဲ့ဟာဖြစ်ပါတယ်ဒါကဒီ pipe ကတော့ဒါ header pipe ပါဒီ water ကို condenser ကပြင်လာတဲ့ condenser water return header pipe ဖြစ်ပြီးတော့ဒီ header ကနေပြီးတော့မှတူဒီကိုဒါ connection ကိုပြန်လာပြီးတော့ကျွန်တော်တို့ connect လုပ်ရတာဖြစ်ပါတယ်ဒါကတော့ကျွန်တော်ဆွဲထားတဲ့ဒီ cooling tower ၄ရောင်နဲ့ဒီ piping connection တခု piping connection drawing တခုဖြစ်ပါတယ်အဲ့တော့ဒီဟာတွေကိုဒီ video လေးမှာပေါ့နော်ကျွန်တော်အခုဒါကတော့ဒီ pipe connection တွေအကြောင်းပဲပြောသွားတာဖြစ်ပါတယ်နောက်ရက်ဒီမှာဆိုလို့ရှိရင်ဒီ cooling tower installation လုပ်တဲ့အခါမှာdesigner တွေအနေနဲ့ drawing ထဲမှာသတိထားပြီးတော့ပေါ့နော် design လုပ်ပေးတဲ့သတိထားပြီးတော့ထည့်ပေးတဲ့အကြောင်းအရာတွေကိုပြောပြသွားမှာဖြစ်ပါတယ်ကျွန်တော်ဒီ video လေးကိုဒီမှာပဲရက်လိုက်ပါအောင်မယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ